အားလုံးပဲမင်္ဂလာပါခင်ဗျာဒီနေ့မှာတော့ကျွန်တော်တို့ဒီ solid cam ကျွန်တော်တို့ဘာသာပုံဆွဲပြီးပြီပေါ့နော်ပုံဆွဲပြီးသွားပြီဒီပုံလေးကျွန်တော်ဆွဲပြီးသွားပြီဆိုတော့ကျွန်တော်တို့နောက်ထပ်ချိန်ကောင်းကိုကျွန်တော်တို့ဗီဒီယိုဆုံးတဲ့အချိန်မှာကျွန်တော်ပြန်ပြီးတော့ဒီပုံဆွဲတဲ့ဗီဒီယိုကိုပြန်တင်ပေးမယ်နော်အခုလောလောဆယ်ကျွန်တော်ဒီကောင်ကို ဆိုလိကံတော့မယ်ဆိုလိကံတော့မယ်ဆိုတော့ဆိုလိကံနီယူမီလင်းမှာကျွန်တော်စင်တာလေးတွေမှာပြရအောင်เนาะစင်တာလေးမှာပြရအောင်ဆိုတော့ကျွန်တော်အရင်ဗီဒီယိုတွေတိုင်းပဲဒီကောင်ကိုမီလီမီတာမှတ်လိုက်မယ်မီလီမီတာမှတ်ပြီးသွားတယ်ရှင်အဲကျွန်တော်စင်တာယူရမယ်เนาะဒီဗီဒီယိုမှာကျွန်တော်အလွယ်ဆုံးနဲ့ဒီ ไลน์ကိုကျွန်တော်တို့ဘယ်လိုထိုးရလဲဆိုတော့ကျွန်တော်ရှင်းပြပြီးပါမယ်เนาะဟုတ်ပြီကျွန်တော်တို့ရောစင်တာမှတ်မယ်ဆက်တာမှတ်မယ်ဒီဗီဒီယိုတွေမှာလည်းကျွန်တော်ပြခဲ့တယ်เนาะအဲမိနစ်ပြီးအောင်ထောက်ဆလပ်ဖေ့စ်เนาะအဲဒီမှာတစ်ခါလीကြာလို့ရှိရင်ဒီလိုဖြစ်နေတယ်တဲ့လားအဲဒီကောင်ကဇက်ကအောက်ရောက်နေတယ်เนาะအဲ့ဒါကိုကျွန်တော်တို့ ชาร์จไซด์เนาะออฟไซด์ดีกว่าอะไรนี่ไล่เลยสิดีกว่าอปอตัดต่อไปเนาะดีแบบแช่นี่เราซ้ําเลยดีแบบแช่เราเราปูไล่ตาหอบดีอะไรที่ประมาณชิดไล่มั้ยดีกว่าเราเลยเราเรามาทัดชิดมั้ยนอกแต่ทุกข์ก็เราสต๊อปไปได้ญามาดีกว่าเราเราอ่ะยินน้องก็สรแล้วยินน้องก็สรเลยดีกว่าเราเราอ่ะดีอาเม็ดเนี่ยบินอยู่ ကျွန်တော်တွင်ကုန်မှာရင်စားတယ်စားပြီးတော့ဒီပေါက်တွေပါအကုန်လုံးတွင်ကုန်မှာစားပြီးတော့မှဒီလိုင်းကိုကျွန်တော်က CNC မီလင်းကိုပို့တယ်ဆိုတော့ကျွန်တော် stroke မှာကျွန်တော်တို့3D stroke လို့ပဲထားလိုက်မယ်เนาะ stroke ဆိုတော့ဒီကောင် box တွေပါထားတော့ဘူး 3D model ကိုရေးမယ်ရေးပြီးွားရင်ဘေးမျက်နှာဘေးလေးကို click ချက်ထောက်ပြီးတော့အမှန်ချက်လိုက်ရအောင်เนาะအဲ့တော့ကျွန်တော်တို့အမှန်ချက်လိုက်မယ်အမှန်ချက်ပြီးသွားရင်ကျွန်တော်တို့ ตู้โอ้ตะช่องตะช่องเนี่ยแหละเว้ยด่าตะช่องเนี่ยแหละอี้อกสร้างเราก็อเมียนต้องเราลงมาไม่รู้ตัวด่า C line ป่ะเนาะถ้า ကျွန်တော် C line C ตั้วมั้ยไลน์ป่ะดิก็ดีอ้ายนี้มาปุ๊บไปแล้วดีเนี่ย C นี่ဝင်ပြီးတော့ดีอ้ายนี้โชชิกันเอา C line ทိုးได้ตัวเว้ยเนาะไอ้တော့ตึกไปแล้วดีจ่ายอยู่โหลเนี่ยเรา CIC มาสร้างให้เราตีจ่ายเอาหอบพี่เราดีก็เราเรา edit mailing operation မှာ 3D XSM ပဲเนาะ XSM ဘူးရယ် XSM မှာကျွန်တော်တို့က supremation ကျွန်တော်တို့ခဏလေးเนาะကြီးချရမှာ counter mission လာတယ်ဟုတ်တယ်เนาะ counter reset mission เนาะအဲ့ကောင်ကြီးမယ် ရေးပြီးတော့ရင်ကျွန်တော်တို့က 2 မှာကြတော့ကျွန်တော်တို့က သူ့ကို အားတော့ရေးမယ် CM နော်ကျွန်တော်တို့ကဒီကောင်ကိုအရင်ကကျွန်တော်တို့ကသူ့ကိုကျွန်တော်တို့ပေးထားတာရှိတဲ့အတွက် CM ဓာတ်ကိုပဲကျွန်တော်ယူလိုက်မယ်နော် sorry CM AMN ဆိုရရတော့ဘာပြုလို့ဆိုတော့ဒီကောင်ကအဲ AMN AMN ကျွန်တော်တို့ကတခါတယ်အဲတခါတည်းစားတာပေါ့เนาะ creatmandy เนาะဒီနေရာမှာနည်းနည်းလေးလိုတယ်ဘာလို့လဲဆိုတော့ကျွန်တော်တိကျပြမယ်เนาะကျွန်တော်တို့ကဒီနေရာနေပြီးတော့ဒီအတွင်းထဲကိုပဲစားမယ်အတွက်ဒီမှာလဲကျွန်တော်တော့ pipe လိုက်မယ်ဒီဘက်ကိုလည်းကျွန်တော်ပိတ်လိုက်မယ်ဆိုတော့ slab main line ကိုလိုယူမယ်เนาะ line ကိုတစ်ချက်ထောက်မယ်line ကိုတစ်ချက်ထောက်မယ်ပြီးလို့ရှိရင်ဒီ line လေးကိုတော့ထောက်မယ်เนาะထောက်ပြီးွားရင်ကျွန်တော်တို့ကနောက်ထပ် line line ထပ်ထောက်အဲအဲ့လိုပဲထောက်ပြီးသွားအောင်เนาะဒီ
ဒီကောင်းကြီးကအာခုံးကြီးပြန်နော်အာခုံးကြီးတိုင်းဟိုသူကဒီလိုမျိုးဒီလိုမျိုးသူစားမှာပေါ့နော်ဒါပေမဲ့သူစားတဲ့နေရာမှာသူကဒီလိုင်းကိုစားမယ်ပြီးတော့ဒီလိုင်းကိုစားမယ်ဒီလိုင်းကိုစားမယ်ဒါပေမဲ့သူကသူ့အော်တိုတွတ်ထားတာပေါ့နော်ကျွန်တော်ကဘယ်လိုင်းကိုစားမလဲဆိုတော့မသိဘူးဒါပေမဲ့ကျွန်တော်တို့သိတာဒီကနေစားဝင်မယ်ဆိုတော့သိထားမယ်အဲဘယ်နားမှာဆုံးလဲဆိုလို့ရှိရင်အဆုံးမှာတော့သူ
ဒီလိုင်းကိုသူကအကျင့်တစ်ခေါက်ဆေးလို့ရှိရင်ဝိုင်းရမယ်ဆိုတဲ့သဘောဆောင်တယ်เนาะဒီလိုပိုက်ဖိုင်မှာထားမယ်ဆိုလို့ရှိရင်တန်မျိုးစားပုံမူတည်ပြီးတော့ပစ္စည်းရဲ့မျိုးစားပုံเนาะမတီးရဲ့မျိုးစားပုံမူတည်ပြီးတော့ကျွန်တော်တို့အဲ့နေရာကိုကျွန်တော်တို့တိုးလျှော့လုပ်ပါမယ်เนาะတိုးလျှော့လုပ်လိုက်လို့ရှိရင်ကျွန်တော်ဒီညမှာအတိုးလျှော့လုပ်လိုက်လို့ရှိရင်နိုင်ငံ့တော့မြန်ဒါကတော့ကျ
ပါပဲเนาะနောက်ထပ်ကျွန်တော်တို့ solid gain နဲ့ပတ်သက်ပြီးတော့ဘယ်လို program တွေကျွန်တော်တို့ပြပါမယ်ဆိုတော့ကျွန်တော်တို့ select ဆောင်ဖို့ကြည့်ရှင်းနေကျွန်တော် channel လို့ like and share subscribe နေခဲ့ပြီးပါအောင်เนาะ gcode ကတော့ကျွန်တော်တို့အာတရားကတော့မိတာလဲ gcode ကဘယ်လိုထောက်အောင် gcode ကတော့ဒီညာလေးကိုနှိပ်လိုက်ရမှာပဲဟိုကာကူလေးလုတ်ပြီးတာနဲ့ကျွန်တော် gcode ထွက်လာမှာပေါ့เนาะ sorry ဒါကျွန်တော်ခဏပြန်ထွက်လိုက်မယ်ကပ်ပြီးလို့ရှိရင်ဒီတော့ဒီတော့တွက်ပြီးသားဆိုတော့ကျွန်တော် G code ကိုဒီနေရာမှာနှိပ်လိုက်ရမှာเนาะဆောနာကကျွန်တော် calculate နှိပ်ပြီးသားကိုကျွန်တော် G code ကိုဒီနေရာမှာပေါ်လိုက်မယ်ဒီနေရာလေးကိုကျွန်တော်နှိပ်လိုက်တာနဲ့ G code ရမှာပါเนาะအခုလောဆဲခဏတွက်လိုက်မယ်ပြီးလို့ရှိရင်ကျွန်တော် G code လေးကျွန်တော်ပြန်ထုတ်ပြမှာเนาะခဏလေးစောင့်နေရအောင်เนาะအခုလို့တွက်ပြီးပြီဆိုလို့ရှိရင်ကျွန်တော်တို့ G code ယူဖို့ကကျွန်တော်ဒီနေရာမှာ calculate ရဲ့ဘေးမှာကျွန်တော် generate G code ဆိုတာနှိပ်လိုက်လို့ရှိရင်ဒါ G code ထွက်လာပါလိမ့်မယ်เนาะဒီနေရာမှာကျွန်တော်တို့ cancel ပြီး okay နေလိုက်မယ် okay နေပြီးချက်ဆောင်เนาะနားဆောင်လိုက်လို့ရှိရင်ဒီမှာ G code ထွက်လာမယ်เนาะဒါကတော့ဒီ solid gain ရဲ့အစ်စ်ထွက်လာတဲ့ကျွန်တော်တို့
ဒီကောက်ထုတ်ပြီးတဲ့ software လေးပေါ့နော်ဒုတစ်ခါတည်းပါတာပါနော် sorry ခင်အင်စတောလုပ်တဲ့ခါမှာဒါလေးတစ်ခါတည်းပါတာလေးမနော်အာဒီမှာကြတော့ကျွန်တော်တို့ရင်တော့ကျွန်တော်ပြောခဲ့ပြီးပါပြီဒါဘလုံးနံပါတ်တွေပါရီကဟာမဆက်မပြောတော့ဘူးဒီလောက်ပါပဲနော်ကျွန်တော်တို့အားလုံးပဲအစီအစဉ်ကြမယ်လို့ပြောနေပါတယ်အားလုံးကျေးဇူးတင်ပါတယ်ခင်ဗျာ